ဟုတ်ပြန်လုပ်ပြမယ်နော်အောက်ကောင်လေးကိုတစ်ချက်ပြန်သွားမယ်လားဒီမှာဆိုလို့ရှိရင်ကဲအောင်အောင်ပေါ့နော်အောင်အောင်ကဘာလုပ်လဲနာမည်တော့သိတယ်လူသိဖို့အတွက်အဲ့လိုထပ်နှိပ်မယ်ဟုတ်လားဒါဆိုရင်ဘေးကိုပြန်သွားမလဲ review ရဲက new comment เนาะ new comment လေးကိုနှိပ်လိုက်တယ်ဒါဆိုရင်၄ထောက်ကလေးမကြလာဘူးလားကြလာတယ်အဲ့တော့ဆိုရင်ဒီလေးကောက်တဲ့၄ထောက်ကလေးထဲမှာကတော့ဓာတ်ပုံမထည့်ဘဲနဲ့နာမည်ကြီးသူ့ရဲ့မှတ်ပုံလေးနံပါတ်တွေရောရိုက်လို့မရဘူးလားရပါပါရိုက်လို့ရတယ်เนาะရိုက်မယ်ဆိုရင်ဒီမှာကတော့ဒီမှာရိုက်လို့ရတယ်ပေါ့เนาะကိုဘာတွေရိုက်ရှင်တယ်သူ့ရဲ့အကြောင်းအရာအချက်အလက်တွေဘာတွေရေးချင်းလဲရေးလို့ရတယ်ဟုတ်ပြီเนาะဟုတ်ပြီဒါဆိုရင်ဓာတ်ပုံလေးကတွဲချင်းတယ်ဆိုရင်တို့ကသူ့ရဲ့ဒီထဲမှာထားလို့မရဘူးเนาะသူ့ရဲ့ဘောင်သားမှာเนาะဘောင်သားမှာပုံထားမယ်ဘလိုပေါ်လဲဆိုလေးဘက်လေးလံပေါ်တယ်မြားလေးเนาะမြားလေးပေါ်ထားမယ်ပြီးရင် right လေးနှိပ်တယ် right လေးနှိပ်မယ်เนาะ right လေးနှိပ်ပြီးတော့ဘာယူသွားမလဲ format format ကိုသွားမယ် format format ကိုသွားပြီးရင် color line color ရဲ့ line เนาะ color ရဲ့ line ကိုသွားမယ် color ရဲ့ line သွား color မှာနှိပ်မယ် color ရဲ့ base အဆက်လေးမှာเนาะပြီးဘယ်သွားမလဲfever เนาะ fever ပြီးတော့ teacher teacher ပြီးတော့ slam teacher ဒီဓာတ်ပုံရွေးမယ်ပေါ့ဟုတ်လားသူရဲ့ဓာတ်ပုံကဘာမှရှိမလဲပေါ့เนาะကဲဒါဆိုရင်ငါကဒီမှာအောင်းအောင်းကိုအဲဒီပုံလေးနဲ့ထည့်ပေးလိုက်မယ်เนาะအဲဒီပုံလေးကိုတစ်ချက်နှိပ်လိုက်တယ်ပြီးရင် insert နှိပ်ပေးလိုက်တယ်ပြီးရင် okay နှိပ်တယ် okay နှိပ်တယ်ဒါဆိုရင်အောင်းအောင်းရဲ့ပုံလေးမထွက်လာဘူးလားထွက်လာမယ်ဟုတ်ပြီเนาะဒါဆိုရင်ငါတို့ကကဲအောင်းစရာဘူးလဲဆိုတာလည်းဒီလိုလေးတွားလိုက်ကြတဲ့ပဲပုံလေးကပေါ်လာဘူးဩအောင်းစရာတူပါလားအမမောင်ရောဘူးလဲဩမမောင်စရာတူပါလားဆိုတာကိုငါတို့ကြည့်လို့ရမယ်ဒါဆိုရင်နာမည်နဲ့လူပုံနဲ့တို့တွဲထားလို့ရတယ်ဟုတ်လားဟုတ်ပါတယ်เนาะသူရဲ့မိသားစုဓာတ်ပုံပဲဖြစ်ဖြစ် password ပုံလေးပဲဖြစ်ဖြစ်ထည့်မယ်ဆိုရင် ID တိုင်းလေးတုံးလို့ရเนาะသင်ပြတော့ပြန်ပြေလို့ရပြန်ပြေမယ်ဆိုလို့ရှိရင်ငါတို့ဒီကောင်ကိုတစ်ချက်နှိပ်လိုက်ပါအချမ်းနိုင်ပါလို့ရှိရင်တို့ကပုံပြောင်းချင်တာလားဒါမှမဟုတ်လုံအောင်ဖြောက်ချင်တာလားဘာလုံးချင်တာလဲပုံပြောင်းချင်တဲ့ဆိုရင်တော့ငါတို့ကဒီမှာ edit comment ကိုတွားရမယ်နော် edit comment ကိုထပ်သွားမယ်ပြီးခုနလိုပဲပုံထားမယ်ပြီးရင် comment ကိုတွားမယ်ခုနအသွားခုနအတိုင်းပဲကွာခုနအတိုင်းပဲတို့တွားရုံပဲဟုတ်လားတွားရလားတွားရတယ်နော်တွားရတယ်အဲအားကြောင့်ပြန်ဝင်ပြီးတော့တို့ပုံပြောင်းပေးလိုက်ရုံပဲပေါ့နော်တကယ်လို့များကိုကကွာအာမဟုတ်ဘူးသူ့ကိုဖြတ်မယ်ဆိုရင်တော့ငါတို့ဒီမှာဒါရီသွားမယ်delete ကိုပဲနှိပ်လိုက်ရုံပဲနော် delete ကိုအခုနှိပ်ပြမယ်ဒါဆိုရင်ကဲမမောင်ထောက်ကြီးပေါ်ဒီလားပေါ်တော့ဘူးဟုတ်ပြီနော်ရမလားရမယ်နော်ကဲနောက်တစ်ခုကဒီဘက်မှာငါတို့ကကဏန်းလေးရေးထားတယ်ပေါ့နော်သူရဲ့ ID နံပါတ်ဖြစ်ချင်းလည်းဖြစ်မယ်ဒါမှမဟုတ်ရင်တို့ဟိုမှတ်ပုံနဲ့နံပါတ်လေးတွေလည်းဖြစ်ချင်းလည်းဖြစ်မယ်ပေါ့ဆိုပါတော့နော်သူရဲ့ ID နံပါတ်လေးတွေဆိုလည်း ID နံပါတ်လေးတွေပေါ့နော်ဒါဆိုလို့ကြည့်ရင်ငါတို့ကမမောင်ရဲ့နံပါတ်က1124အောင်ရဲ့နံပါတ်က456ကျော်ကျော်ရဲ့နံပါတ်က765ဆိုပြီးတော့အဲ့လိုမျိုးပေးထားတယ်အဲ့ဒီထဲမှာနော်တခါနံပါတ်တွေထပ်တဲ့အခါမျိုးမှာအယောင်နဲ့ပြဆိုပြီးတော့တို့တတ်မှတ်ခြင်းနဲ့ပေါ့ဒါဆိုလို့ရှိရင်ဒီကွက်ကိုကတော့ဆက်လက်လိုက်ပါဒီကွက်ကိုဆက်လက်လိုက်ဆက်လက်ပြီလားဆက်လက်ပြီဆက်လက်ပြီးရင်ဘယ်လိုသွားမလဲဆိုတော့အာဟုံးခဲက conditional formatting နဲ့ကိုသွားမယ်ဘာမင်းတို့သွားမယ် highlight cell လေးကိုသွားမယ်ဟုတ်လား cell ပေါ်လာပြီလို့ရှိရင် equal to equal to ဒီလိုနေမယ်ပြီလို့ရှိရင် तू อ่ะဒီမှာကဒါဟိုအယောင်တို့တတ်မှတ်လို့ရတယ်เนาะအယောင်တို့တတ်မှတ်လို့ရတယ်ဘေးရောင်နဲ့သုံးပါလေဒါမှမဟုတ်ရင်ကိုယ့်အကိုကိုယ်ပိုင်စိတ်တိုင်းကြ color သုံးမယ်ဆိုရင်တော့ custom color custom format ကိုနှိပ်မယ်။သူပေးထားတဲ့အယောင်ပဲတို့ကရွေးမယ်ဆိုရင်တော့ဒါပဲပေါ့နော်။ပြီးလို့ရှိရင်ငါတို့ဗာလေးလုပ်မယ်ဆိုရင်ဟလာအဲ့ဒီမှာ okay လေးနှိပ်ပေးလိုက်
Oh, sorry. Equal to mau. Aga di ma. Ha? Di azong bai leo ji. Azong bai leo ji. No? Azong bai leo ji chan nai lai. Azong bai leo ji chan nai lai ne. Kona lu bai no? Ma kala ko chai da yu lu ya re no? Kala ko chai da yu lu ya re. Da mo yin kua se dan ja. Kala dong chai ne su no? Koma. Kala no? Kasta forma ko jui. Apa la? Tu pire a yao bai do do me su no? Tu pire a yao bai do oke nai lai. Da su lo si yin. Ke li nga chao li nga chao. Na kuma tan ni u la. ແມ່ນແຖ່ນດີເດເນາະດາສຸຍິນອໍນຳບັດແຖ່ນດີບາລາສຸດາໂອດູບໍ່ຕີຫຍາບໍ່ລະຕີຫຍາແດ່ດາສຸຍິນອໍອ້າຍນຳບັດກະ 56 ဆိုပြီးတော့သူကပယ်ဖြတ်လိုက်တာဟုတ်လားဒါဆိုရင်ငါတို့ကတခါလေကြာလို့ရှိရင်ကွာအဲ့လိုမျိုးမပုံနေနံပါတ်ပဲပြပြကနန်းနေပဲပြပြအဲ့ဒီနံပါတ်တွေပဲရိုက်တော့မယ်ဆိုလို့ရှိရင်အဲ့လိုမျိုးနံပါတ်တွေကတော့နံပါတ်တွေထပ်မှာမှားသွားမှာကြောက်တယ်ဆိုရင်ဒီလိုနံပါတ်တွေရိုက်ခင်တဲ့ကဒီကွက်မှာငါတို့ကနံပါတ်ရိုက်မယ်ဆိုရင်အဲ့ဒီကွက်ကိုငါတို့ဆက်လက်ထားเนาะဆက်လက်ထားပြီးတော့ National Formatina ဝင်မယ်ဟိုင်လိုက်ဆယ်ဦးတွေဝင်မယ်ပြီးအောက်ဆုံးเนาะ ဒီကောင်လေးကိုတစ်ချက်နှိပ်ထားမယ်ပြီးရင်အိုကေလေးပေးထားမယ်ဒါဆိုရင်ဒီကွက်မှာငါတို့ရိုက်လို့ရပြီရိုက်ကြည့်အမှနော်ဟိုကဥမာအင်္ဂလိပ်ခုနကတော့နံပါတ်နဲ့နံပါတ်နဲ့ရိုက်တယ်နော်အခုကအင်္ဂလိပ်လို့ရိုက်ကြည့်မယ်ဒါဆိုရင်အေအေနော်အေအေနောက်တစ်ကွက်ဘီဘီနောက်တစ်ကွက်စီစီလို့ရိုက်လိုက်တယ်အာနောက်တစ်ကွက်မှာငါတို့ကနော်အေအေလို့ရိုက်မိသွားတယ်ဒါဆိုရင်သူအယောင်နဲ့ပြပြီ အားဒါဆိုရင်အားငါအပေါ်မှာရိုက်ထားပြီးပြီပဲဆိုလို့ရှိရင်ဒါကတော့အေးမဖြစ်နိုင်ဘူးဒါဆိုရင်ဘာဖြစ်နိုင်လဲအက်အက်ရိုက်ပြီးလိုက်ဒါဆိုနောက်ကွက်စင်းအယောင်ပြောက်သွားပြီဟုတ်လားနော်အဲ့လိုကြိုပြီးတော့ကိုကလှုပ်ထားလိုက်ဒါဆိုရင်နံပါတ်မှားတာနဲ့နံပါတ်2ရှိတယ်ဆိုတာနဲ့အယောင်နဲ့တန်းပြလိုက်မယ်ဟုတ်ပြီနော်နံပါတ်အတူမရှိဘူးဆိုရင်သူအယောင်နဲ့ပြမှာမဟုတ်ဘူး ဒါဆိုရင်အယောင်နဲ့သူပြလိုက်မယ်ဟုတ်လားရမယ်နော်ရပါတယ်ဒါဆိုရင်ပုတ်ထဲတဲ့နံပါတ်အတူတွေပဲဖြစ်ဖြစ်နံပါတ်တူတွေပဲဖြစ်ဖြစ်ရှိခဲ့ရင်ဒီလိုအယောင်နဲ့ပြလို့ရတယ်ဆိုတာကိုသိပြီနော်သိပြီဟုတ်ပြီဒါဆိုရင်နောက်တစ်ခုကျတော့ငါတို့ကဘာပြောမလဲဆိုရင်အခုဒီထဲမှာရှိတာကသူ့ရဲ့ဇဲကွက်လေးတွေကတော့ဒီမှာဇရာကွက်လေးတွေနဲ့တူတာဖြစ်နေတယ်ဟုတ်ပြီနော် ရောစေဒီကောင်လေးကိုကြာတော့ဒီလိုလေးလှုပ်လိုက်အောင်မှာကွာဒီလိုလှုပ်လိုက်အောင်မယ်ဇရာလေးပါခတ်လိုက်အောင်မှာနော်ဒါတော့အော်ဝါရာလေးကိုသွားလိုက်မယ်အပြင်ဇရာလေးခတ်တာပြီနော်ဇရာလေးခတ်တာပြီဒါပေမဲ့ကိုယ်ဆွဲတဲ့ဇရာပဲရှိကျင်တာဒီနောက်ကဇရာကြီးရရှုပ်နေတယ်ကိုမျက်စိထဲမှာဟုတ်လားကိုမျက်စိထဲမှာရှုပ်နေတယ်ဖြောက်ချင်တယ်ဒါဆိုရင်ဖြောက်လို့ရပါတယ်ဘယ်လိုသွားဖြောက်လဲဆိုလို့
လူတွေကိုသွားမယ်လူတွေကိုသွားပြီးရင်အဲ့ဒီမှာဟိုပါမရူလာရှိတယ်ဖော်မတ်ဘာရှိတယ်နော်ဘာလဲ hidden ရှိတယ်နောက်ပြီးတော့ guideline ဆိုတာရှိတယ်နော်အဲ့ဒါလေးကိုအမှတ်ချင်းရှိတာလေးပါလို့အမှတ်ချင်းလေးဖြုတ်လိုက်ဒါဆိုရင်နောက်မှာဟိုဇာကွက်ဆဲကွက်ရှိသေးလားဆဲကွက်ရှိလားရှိတော့နော်ကိုဆွဲတဲ့ဇာကွက်ပဲရှိရတွေ့လားဟုတ်လားပြန်ထည့်စီရင်အဲ့ဒီမှာအမှန်ကြီးထည့်ပြောဆရာဟိုတစ်ချက်ပဲလုပ်ပြတယ်ဘာလဲဘာလုပ်ရအောင်ဒီလိုမျိုးဖြောက်ဘာလဲဘာလဲဘာလဲအဲ့ဒီဘယ်မှာလဲအေးဘယ်ထဲမှာလဲဘယ်ထဲမှာလဲgrid line grid line ဟုတ်နော်ဒါဆိုရင်ဆက်ရက်ကူပလိန်နဲ့ပြန်အောင်ပေါ့ဟုတ်ပါပြီဒီလိုလားအရာပြောင်းပါဦးဒါကိုအဆွဲထားပြီးတော့ကိုဆွဲထားတာတော့ပဲပြောင်းပါဦးဟုတ်ပါပါဘောလုံးစီရမြင့်
ဟုတ်လိုက်ပါအဘိနော်ကဲပြီးတော့တို့ဒီမှာဒီအပေါ်အပေါ်ကနော်ဖုံးလာဘာလေးကိုဖြောင်းရှင်လဲဒီမှာမှန်ကြည့်နေလိုက်ရင်ဖုံးလာဘာမရှိတော့ဘူးလားနော်ဖုံးလာဘာမရှိတော့ဘူး ยามล่ะเอาไว้เอาไว้เนาะเอาอีกดาวเสียงเราปรินท์เอาเองไปหาทุ่มเลยปรินท์เอาเองเดี๋ยวเราปรินท์เอาขึ้นเลยเนาะปรินท์เอาเองเราไฟล์ออกมาเลยพี่อันนี้มาปรินท์สู่ล่ะเลยสิเนี่ยถูกล่ะสิ่งเลยอยู่ในไลน์ดาวนี้ปอล่ะมั้ยเนาะมีโนได้มาတော့ดาวนี้ปอจริงแล้วปอมั้ยปอจริงแล้วปอเนาะปอล่ะปอล่ะเอาพี่เนาะปอเลยเนาะแกปอแล้วสิ่งที่มาจิมั้ย ပရင်တာရဲ့အောက်မှာဒီလိုပရင်တာအမျိုးအစားမျိုးရှိမှာတော့ပုံမှာမဟုတ်ဘူးဘာလို့ဆိုတော့ပရင်တာဆော့ဝဲမထည့်တာလို့เนาะပရင်တာရဲ့ဒရိုင်ဘာဆော့ဝဲကထည့်တာခဲ့ရင်ဒီမှာပရင်တာရဲ့အမျိုးအစားနဲ့မော်ဒယ်နံပါတ်နဲ့ပေါ်လိမ့်မယ်ဟုတ်ပြီလားဟုတ်ပြီလားเนาะဒါဒရိုင်ဘာချိန်ထားတဲ့ပုံစံဆိုရင်တော့သူပြမှာပေါ့ เนาะมาไฉ่ได้เนาะมาเปล่าอูมาเปล่าอูไอ้นี่มาบลูนี่เนี่ยตุเปล่ามั้ยส่วนอันนั้นไม่อยากมาสั่นแล้วสิอ่าโหนี่ดีอ่ะเนาะไอ้ดีไซน์เนี่ยเปล่าเนาะพอดีอ่ะเอาพอดีเนาะแกด่าတော့အခုမှတော့ဒီမှာကန်လို့เนาะ ID ကန်လို့ဆော်ဝဲလေးထည့်ထားတယ်เนาะအက်ဆွန်ဆော်ဝဲလေးထည့်ထားတယ်ပလင်တာနှလုံးရဲ့ဆော်ဝဲကိုထည့်ထားတာထုတ်ချင်တဲ့ဆက်ကအက်ဆွန်နဲ့ထုတ်ချင်တာဒါပေမဲ့ဒီမှာကန်လို့ဖြစ်နေတယ်တို့ထုတ်လိုက်မဲ့ဆိုရင်ထုတ်ချင်တဲ့အက်ဆွန်ကိုမရောက်ဘဲနဲ့ကန်လို့ရောက်တာကန်လို့ကမကြွမ်းတမ်းတဲ့အတွက်အပြင်ဖက်เนาะဒါဆိုလို့ချင်းတို့ကဒီမှာထောက်ပြီးတော့အက်ဆွန်ဆိုတာကိုကြောင်းပ
ါပေါ်လာမယ်ကန်တို့ဆိုရင်ကန်တို့လေးကိုရွေးပေးဟုတ်ပြီလားဟုတ်ပါပြီဒါဆိုရင်ပလင်နာအမျိုးသားတို့ယူရတာနော်ပလင်နာမျိုးသားဘာလို့ယူလဲဆိုတော့ပလင်နာနှလုံးစော်ဝဲထည့်တာပေါ့တကယ်လို့ပလင်နာတစ်လုံးနဲ့ထည့်တာလဲဆိုတော့ယူစရာမဟုတ်တာပဲဟုတ်နော်ဒါပဲနော်ဒါဆိုရင်ဟုတ်ပြီဒါယူပြီးသွားပြီယူပြီးသွားပြီဆိုတော့ဘာလို့ဟုတ်ပါလဲဘာလို့ကြည့်မလဲအဲ့တော့ထောက်မဲ့ဆိုင်ရက A4 ဖြစ်ပြီလားဒေသပြန်ကြည့်နော်ဒေသပြန်ကြည့်မဖြစ်သေးဘူးဆိုပြန်ကြောင်းအောင်ဘာလို့လဲဆိုတော့အတို့ကငကိုရေက A4 ချိန်ခဲ့ရင်တော့ A4 ဖြစ်မှာပဲငကိုရေက A4 တကယ်လို့မချိန်ခဲ့ဘူးဆိုတော့ A4 ဖြစ်မှာမဟုတ်ဘူးဒါဆိုရင် A4 ချိန်ရမယ် A4 ချိန်ဖို့အတွက်ကတို့ဒီမှာဘယ်လိုပါမလဲဆိုရင်တော့ဒီမှာမပေါ်ခဲ့ရင် base s ကိုသွားလာနော် base s ကိုသွားမယ်ဒီလိုရှင်အဲ့ base အထဲမှာမပါဟိုသွားမဲ့ဆိုရင်အဲဒီမှာเนาะ paper size ဆိုတာရှိတယ်လားဟုတ်ကဲ့เนาะ paper size မှာငါတို့ A4 ဆိုတော့ချိန်ပြလိုက်ပြီးရင် okay ကိုနှိပ်ပြလိုက်ဒါဆိုရင် A4 size ရဖြစ်သွားသလိုဒီထဲမှာလည်း A4 ဆိုတာပေါ်လာမယ်ရလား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  size ပေါ်ကဲဒါဆိုလို့ရှိရင်ငါတို့ဘာလို့ပို့ကြံသေးလဲဆိုလို့ရှိရင်ငါတို့ဒီဇယားကွက်ကဘယ်နှရွက်ထုတ်ပါလဲเนาะ10ရွက်လား15ရွက်လား3ရွက်လား4ရွက်လားเนาะကိုထုတ်ရှင်တဲ့ပမာဏကိုငါတို့ဒီမှာကတ်မှတ်เนาะပေါ်တော့မှာ तू ကတော့လောလောဆယ်တော့1လို့ तू ပြမှာပဲငါတို့ကဘယ်လောက်ထုတ်မှာလဲဒီမှာရွေးမယ်เนาะကိုထုတ်ရှင်တဲ့ပမာဏထည့်မှာဟုတ်လားရမလား
ရမလားနော်ပြီးလို့ရှိရင်ဒီကောင်ကတော့စာရွက်စာမျက်နှာပေါ့နော်ဥပမာ page number ဘလောက်ကနေပြီးတော့ဘလောက်ရှိကိုထုတ်มาလဲဆိုတာကိုသုံးတာเนาะဒီမှာတော့လောကဲတရွက်တည်းဖြစ်တဲ့အတွက်သူ့မှာမပြဘူးเนาะတကယ်လို့2ရွက်3ရွက်ဆိုရင်တော့ဒီမှာပြလိုက်မယ်เนาะ1ဘလောက်ရှိပေါ့เนาะအဲ့လိုမျိုးပေါ့เนาะကိုကဘယ်ရွက်ထိထုတ်ချင်တာလဲနံပါတ်ဘလောက်ထိထုတ်ချင်တာလဲဆိုတာကိုဒီမှာတို့သတ်မှတ်เนาะကဲအားလုံးတို့ပြင်ဆင်ပြီးပြီဆိုမှတို့ print ဆိုတာလေးကိုနှိပ်မှာเนาะ print ဆိုတာကိုနှိပ်မှာဟုတ်ပြီเนาะတို့ကအခုလောစေဒါက file ထဲက print ကိုသွားတာเนาะတကယ်လို့ကဲအဲ့လိုမျိုး file ထဲက print ကိုမသွားဘဲနဲ့ control p နှိပ်ကြည့် control ရဲ့ p ရဲ့နှိပ်ကြည့်လိုက်အဲ့လိုမျိုးမပေါ်ဘူးလားဟုတ်ပါရဲ့အဲเนาะ control p လဲဒါ print ထောက်တာပဲเนาะဒါ keyboard ရဲ့ socket ပေါ့เนาะ keyboard socket ရဲ့print ထောက်ရင် control p control p p အဲ p ဘယ်မှာပေါ်နေလဲရပါလားအဲ့ဒါရပြီနော်ဟုတ်ပြီဒါဆိုရင်ငါတို့ဒီကောင်ကိုထုတ်တဲ့ချိန်မှာထုတ်တဲ့ချိန်မှာ तू อ่ะဒီမှာတွေ့လားစာမျက်နှာမှာဒီလိုမျိုး QWERTY ပေါ်တယ်နော် QWERTY ပေါ်တယ်နော်ဟုတ်ပြီအဲ့ဒီမှာနောက်တစ်ခုဆရာပြောချင်တာကတကယ်လို့အဲ့ဒီမှာကိုတုံးနေတဲ့ဇာတ်ကွက်ကဒီမှာနမူနာတစ်ခုနေပြမယ်နော်နားလေဒီမှာပါရှိမယ်ဆိုရင်အဲ့ဒီတော့ပေါ့ပြချင်တယ်ဆိုတော့တန်တလေးစတန်တန်ငါတို့ဒါမျိုးလုတ်ခဲ့တာရှိတယ်လေဟုတ်နော်တန်တလေးစီ तू อ่ะအရှိန်ဖြစ်မနေဘူးလားဖြစ်နေတယ်ဖြစ်နေတယ်နော်ကဲဒါဆိုတော့ခုနလိုကွန်ထရိုးပီလေးနှိပ်ကြည့်လိုက်ရင်ตุเบจิเว่ปอละเอโกลิเอโกเอโกโดตัดมาไลออกมั้ยกัวเนาะเอโกโดตัดมาไลออกมั้ย A4 ออกดิ A4 โอเคไปไลออกมั้ยเนาะแกเบจิเว่ปอละนับเบสิบลาวิเว่ปอละนาดินาดิเว่ปอเด้เนาะปอจินากะอกลงอกลงปอจินาตูอ่ะบลาวบะเนยัดที่สิกะแลเนาะ7ရက်ล้อเสร็จดา7ရက်ပဲเนาะတကယ်တမ်းဆိုရင်31ရက်ဆိုနည်းတော့เนาะအရှိကြီးပဲပြီးလို့ရှိရင်သူ့ရဲ့ဒီဘက်မှာเนาะသူ့ရဲ့အလုံးစင်းရက်တွေရပ်ပေါင်းနေဒါကြီးဂျန်နေတယ်ဟုတ်လားအဲ့ဒါတွေမပါဘူးတွေ့လားเนาะဘာလို့ວ່າပေါ်တာဒီနံပါတ်5ကြီးပဲပေါ်တယ်တွေ့လားဟုတ်တယ်เนาะဒါဆိုရင်တို့ print ထုတ်တဲ့ကကြာရင်အဲ့ဒီ5ကြီးကတရွက်6ကနေပြီးတော့ဟိုဘက်ကြီးကတရွက်အဲ့လိုထွက်လာမှာတမျက်နှာလေးကိုမထွက်ပဲねအဲ့လိုထွက်လာမှာဟုတ်လားဒါဆိုရင်တို့ကထုတ်ချင်တာကတမျက်နှာထဲမှာပဲထုတ်ချင်တာမဟုတ်လားဟုတ်ပါဘူးဒါဆိုရင်တို့ဒီဟာကိုဘယ်လိုသွားမလဲဆိုရင် review ထဲကိုသွားview ထဲကိုသွား view ထဲကိုသွားပြီးတော့အဲ့ဒီမှာ page bridge နော် previews လေးကိုနှိပ်လိုက်ဒီမှာဆိုရင် तू စာမျက်နှာဗနမျက်နှာကြီး तू ပြတာလေနည်းနည်းနာ page 1 page 2ဆိုပြီးမပြတာဟုတ်လားပြတာလေကိုထုတ်ချင်တာကဒီတိထုတ်ချင်တာဟုတ်လားဒါဆိုရင်ဒီကောင်လေးကိုတို့ဒီလိုလေးဆွဲလိုက်ဒီတိဆွဲလိုက်ဒါဆိုရင် page 1ဆိုပြီးတော့မပြပါနော် page 1ဆိုပြီးတော့ပြပါတယ်ဒါဆိုရင်တို့ control key လေးနှိပ်လိုက်မယ်ဒါဆိုရင်ဒီမှာအကုန်လုံးမပါလာဘူးလားပါလာတယ်နည်းနည်းတော့သေးသွားတာပေါ့နော်ဒါဆိုရင်ဒီလိုမျိုးမဟုတ်ဘူးငါတို့ကဒါကဘာဖြစ်မလဲဆိုလို့ရှိရင်ဒီကောင်ဆိုရင် portrait ပေါ့เนาะတို့ landscape ပြောင်းကြည့်လိုက်မယ်เนาะ landscape okay ဟုတ်လားဟုတ်ပြီเนาะဒါစာမျက်နှာတမျက်နှာတည်းဖြစ်အောင်တို့ဆွဲချုပ်လိုက်တာတကယ်လို့ငကိုတိုင်းပြန်ထားခြင်းတော့ normal ပြန်နှိပ်ပေါ့เนาะ normal ပြန်နှိပ်ပြီး review တွေအားပိတ် review ကိုပြန်ထားရင်ဒီတိုင်းပဲเนาะအဲ့ဒါဆိုရင်စာမျက်နှာတမျက်နှာလေးနဲ့တို့
ထုတ်လို့ရပြီမိမိဆိုရင်အကုန်မပါဘဲနဲ့ဖြစ်လိမ့်မယ်နော်အကုန်မပါဘဲနဲ့ဒီတိုင်းဆိုရင်ဒါအကုန်လုံးပါပြီပေါ့ဟုတ်လားရလားအဲ့လိုလိုရလားလုံးကြည့်မယ်